အားလုံးပဲမင်္ဂလာပါရှင် Blossom English ကနေကြိုဆိုပါရစေ။မိုးရာသီရောက်ပြီဆိုတော့မိုးနဲ့ပတ်သက်တဲ့ English အသုံးအနှုန်းအချို့ကိုလေ့လာကြရအောင်နော်။ပထမဆုံးစကားလုံးကတော့ drizzle သူ့ကိုတော့ noun အနေနဲ့ရော verb အနေနဲ့ပါသုံးလို့ရပါတယ်။မိုးဖွဲဖွဲလေးရွာတယ်လို့အဓိပ္ပာယ်ရပါတယ်။ဥပမာအားဖြင့် it's drizzling မိုးဖွဲဖွဲလေးရွာတယ်။နောက်ထပ်စကားလုံးလေးကတော့ pour သူကတော့မိုးတဲကြီးမဲကြီးရွာတယ်လို့အဓိပ္ပာယ်ရပါတယ်။ It's pouring outside အပြင်မှာမိုးတဲကြီးမဲကြီးရွာနေတယ်။နောက်ထပ်စကားလုံးလေးကတော့ downpour သူ့ကိုတော့ noun အနေနဲ့သုံးပါတယ်။သူကတော့မိုးတဲကြီးမဲကြီးရွာတယ်ဒါပေမဲ့ခဏလေးပဲရွာလိုက်တယ်လို့ဆိုလိုပါတယ်။ဥပမာအားဖြင့် The downpour soaked everybody in minutes ဒီမိုးကြောင့်လူတွေခဏလေးအတွင်းမှာဆွဲဆိုသွားတယ်။နောက်ထပ်စကားလုံးလေးကတော့ deluge သူကလည်းမိုးတဲကြီးမဲကြီးရွာတယ်ဆိုတဲ့အဓိပ္ပာယ်ရပါတယ်။ noun အနေနဲ့သုံးပါတယ်။ The deluge of rain caused the river to overflow and flood in nearby homes and roads. The deluge of rain caused the river to overflow and flood in nearby homes and roads. မိုးတဲကြီးမဲကြီးရွာလို့မြစ်ရေလျှံပြီးတော့အနီးနားမှာရှိတဲ့အိမ်နဲ့လမ်းတွေရေကြီးသွားပါတယ်။ဒါဆိုရင်မိုးနဲ့ပတ်သက်တဲ့ idiom တချို့ကိုလည်းဆက်ပြီးလေ့လာကြရအောင်နော်။ပထမတစ်ခုကတော့ rain cats and dogs မိုးတဲကြီးမဲကြီးရွာတယ်။ဥပမာအားဖြင့်It's raining cats and dogs outside, so we decided to wait until it stopped. It's raining cats and dogs outside, so we decided to wait until it stopped. အပြင်မှာမိုးတဲကြီးမဲကြီးရွာနေလို့ကျွန်တော်တို့မိုးတိတ်တဲ့အထိစောင့်လိုက်တယ်။ဒါဆိုရင်နောက်ထပ် idiom လေးကတော့ caught in the rain မိုးမိတယ်လို့အဓိပ္ပာယ်ရပါတယ်။ I got caught in the rain this morning since I forgot my umbrella. ကျွန်တော်ထီးမေ့သွားလို့ဒီမနက်ကမိုးမိသွားတယ်ဗျာ။ဒါဆိုရင်နောက်ဆုံးစကားလုံးလေးကတော့ rain or shine She will go for a walk every morning rain or shine သူ့ရဲ့အဓိပ္ပာယ်ကတော့နေပူပူမိုးရွာရွာသူကတော့မနက်တိုင်းလမ်းလျှောက်ထွက်မှာပဲလို့အဓိပ္ပာယ်ရပါတယ်။ဒါဆိုရင်တော့မိုးနဲ့ပတ်သက်တဲ့စကားလုံးချို့ကိုလေ့လာလိုက်ရမယ်လို့ထင်ပါတယ်။အားလုံးပဲကျေးဇူးတင်ပါတယ်။နောက်ဗီဒီယိုတွေမှာပြန်တွေ့ကြပါမယ်။